完了吧？那完了吧？把肉了，没露面哦。我妈有点好，你要亏没点好，拿啥亏的？啊？拿了几朵？啊？好的。一万五的一个，压一个。睡吧，我睡。快点，这批别了。哇！慢了，完吗？给麦读完，好吧。麦读完，好吧。把路完，二百的。哥，明天加来的呢？对，把路完二百的。我有路有路多多加来的呢，不拿不要的。你估计三百的，不三百零八的。买完二吧。什么破瓜？把我们去要了。你也别拍吧。妈个，玩二吧。那猪啊吗？干嘛？干嘛？那猪啊吗？对呢，起码也得比高一点。给别啊，没啊，没嘛事啊嘛，哎，路都要的别，没嘛我们事啊。那猪啊嘛。啊，拍车了来，别我。哪里都来拍车。啊，得蒙一票啊！啊，没啥人一票。那么，这里有玩具多一点呢？哪把？我白兄弟啊！我白兄弟。啊，没呀呜！白兄弟，哪一把？啥呀呜啊？拍这条在钓过。1, 2, 3 1, 2, 3
ကဲနော်ရေထောင်လို့အမှတ်တက်ပြီဗျအမှတ်2 3ပါ2 3 4 5 6 7 8 9 10 11 12 13 14 15 16 17 18 19 20 21 22 23 24 25 26 27 28 29 30 31 32 33 34 35 36 37 38 39 40 41 42 43 44 45 46 47 48 49 50 51 52 53 54 55 56 57 58 59 60 မတူ3ပါဘယ်မရှိအောင်၄တောင်မရှိဘူးဆက်ရဘာပဲဟိုကကြည့်ကြည့်လိုက်တောင်ဆရာလေးကြက်လန့်တော့ဘာလို့ဘာလို့တောင်ဆရာလေးရလဲတောင်ဆရာလေးရလဲမှာရှာလီပါဟိုကမညရဲလိမ့်မလေးကြက်လေးကအဲ့ဒီဒီကမ်းဘူးလေးပါလို့နေဘူးရကမင်းကခင်ဗျတခါရေးပြန်ပါခင်ဗျတခါရေးပြန်ပါရလားဒီကကြောင်းကိုစက်ကိုစတယ်အဲ့ဒီ AKB မင်းရလို့ဘူးကတခါမကိဝေးမကိကိုရတော့ကဆက်လုံးဆိုင်ဓာတ်လိုက်ပါဆက်လုံးဆိုင်ဓာတ်လိုက်ရာယူပါရတဲ့ကံပြတ်တော့အေးဘူးမနဲ့တော့ရောဘူးအဲ့လိုမရှိဘူးဘောအဲ့လိုမရဘူးဘယ်လိုလဲဘာသာစကားမျိုးကိုတော့မပြောဘူး။ဟယ်လိုကိုကိုကြီးဝင်းနဲ့ကြည်လေးနဲ့လဲပြီးလို့ရတာ။တော့ပွေးလို့ရှင်။ကိုရုပ်ကြည်ပြီး၅သိန်းကျပ်ပြီ။ပွေး၅သိန်းတော့။ဟောအခုတော့ညော့ထည့်ပြီနော်။ကျွန်တော်ကိုကြီးဟာဟိုကကြည်ပြီး၅သိန်းကျပ်ပြီနော်။ဟုတ်ကဲ့ဟုတ်ကဲ့။ဟေးကြည်ရပါဗျာ။ကြည်ရပါဗျာ။ကဲမာတော့စစ်တူပါဒိမ့်ပြမီးရရင်ကမိမဘတ်ကြီးလို့တော့စီးကလိုက်ပြတာတွေ့စီလေလူမျိုးလွတ်ချင်တယ်ကဲဘေးကမိမရယ်လို့မိမရယ်လောက်ကတာပြီးရယ်มากะดิโกมะนะฮัลโหลครับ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 มา7ตัวบาတော်တော်ပြေးရတော့ပြေးရမပြေးရတော့ဟောဟုတ်ပြီဒါတော့နေပြီရှုံးပါတယ်ဒီဆက်လေးပြေးရှုံးမပြေးတိုင်းပြေးရတော့ဆက်လေးပြန်ပြီးပြန်ပါမယ်မမဟေးဟေးဟောဟေးဘာလို့ไปๆๆเนี่ยมันอยู่อ้าวไปลงล่ะเอ๊ะมึงไลฟ์มึงอ่ะต้องทุบซะอ๋อใจได้ๆๆๆได้มา72บาคือต้องน่ะไม่ต้องน่ะครับโหดีเพียงสาวโหเสียเยอะจนต้องเลยต้องๆကဲဘောကြီးလည်းကဲတယ်ငါတော့လာမဆက်ပါနဲ့ကွာမင်းဖာတယ်မပါစမ်းနဲ့ငါပွဲလာမဆက်ကျွန်တော်ဆက်ပွဲဆော်ရင်းမယ်ဆရာကြီးကျွန်တော်တောင်းလို့များလို့လို့ငါတို့လာမဆက်နဲ့မင်းတို့ဆက်ပြီးပွဲတင်လာပြီဆက်လို့တော့ကွာမတူဆက်ပြီးမှာကြာရအဲ့ဒီဆက်ပွဲဆော်ပြီးဆက်ပွဲဆော်ပြီးကြောက်ကြောက်တော့ဘာမှမပြောတော့ဘူးဆက်ပွဲတင်လာပြီးဟာပတ်စံတူလို့ဘင်းကတော့ရှင်းရှင်းလေးလာမင်္ဂလာ27ပါမဆာမန်တူပါ။ဟာယူပါ။လေးရောင်းပါလေ။ဒီကမင်းရောက်။ဟိုပေါ့။ကြာရဘောဒီတော်လုံး။မကော27ပါဗျ။ဟာယူပါ။အဲ့ဒါဘာလဲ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 ဘ
ဟုတ်ကဲ့တင်းမွဲပြန်เนาะတင်းမွဲပါဒီဘွဲတင်းမွဲပါဗျဟိုတင်းအောင်ဆိုးတင်းမွဲပါလောက်ဘူးဗျာဟိုရပြီအာဗျာမတ်72ပါတော့ပါဘူးအင်းရှိပါဘူးဒီစက်ကဘာမလဲညမာသူလုံးလို့ဆိုတာဒီလိုမျိုးနဲ့တောက်ပါတယ်တောက်ပါဘာကမှာအေးဒါဆယ်ဘာမမ72ပါပဲနော်ဟုတ်ချင်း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 မတူစားပဲမာတောင်းတယ်ပေါ့ကြည့်မဆယ်ဝင်တူပါဘောင်းတယ်ပေါ့ဘောင်းတယ်ပေါ့တင်ဘုံသွားတော့ကြီးစရာလေးတစ်စိပ်ပြေတော့ဟေးဟောင်းကြမှာပြတောင်းပါရဲ့လို့ဆိုတော့ဟောကြီးဟေးကြီးနည်းနည်းပါဟောင်းပါလားဟောင်းပါလားဟောင်းပါလားဟေးနားရလားမသိဘူးစကားကြမကြတော့တခါလေးကျိုးသွားမှာဒါလေးနဲ့တွေ့ပါဟုတ်ပါညော့ခိုင်းတဲ့ဘွယ်ကျောင်းကြာနဲ့ကိုပေါ်စီတို့ဘောဒီနဲ့ဘောဒီနဲ့ဖင်ချင်းကြတခါလေးကျိုးသွားမှာဟုတ်ပါကဲနော်ရတဲ့အောင်ပါတော့စမုံသားတော့ကုတိယာဆိုးပါဗျာနော်ဆုံးနေတယ်ဟာဘောလာလိုက်တယ်ရှစ်လောက်ဟောပြောတယ်မှားလားဟုတ်တယ်ဘယ်လိုလဲဘွယ်ကြီးကွာတိုက်တော့တိုက်တော့တိုက်တယ်မဟုတ်ချိန်မှယူတိုက်တယ်ဟောပြောဒါပေမဲ့လဲတယ်တရားကြတော့ဘာမှမဆိုင်ဘူးချင်းဆယ်လာကြလိမ့်လေမှားကြရဲတော့လည်းကျွန်တော်နေလိုက်ချင်းဆယ်မရှိကျွန်တော်ပြောတယ်လေကျွန်တော်ပြောတာချိန်မှယူမှာလားနိုင်တယ်အဲ့လေကြီးကပိုဆက်ခတ်တယ်ဆုံးပါတယ်ဗျာပြင်ချင်းဆယ်လာဘုသောဘုသာဟုတ်လားအမအဲ့တူပါဘုသောဒီမှာလေဒီမှာလေဆက်ကြတဲ့စကားပြောတာရှိနားမလဲဘူးဟေးကြီးလေအဲ့ဒါကတော့ဒီလိုလိုပါပါပါမီယိုဒေလာဒေလာဟုတ်ကဲ့ဘာစူးရကံပေါ့ပြီး easy ပဲမကော92ပါဒေမ29ပါဘောဒီကောင်းလေဘောဒီကောင်းလေအဲ့ဒါလေးပဲကဘောဒီမတ်တက်ပါပြန်နော်အမတ် 39 ဖြစ်သွားပြန်နော်တရေးနဲ့တော့ချိန်မကြီးတော့တရေးနဲ့လိုက်လိုက်ပြန်နော်လာမယ်လေလာမယ်လေလာမယ်လေတမတ်ကြီးစီလာမယ်လေဟမ်ဒီဘယ်နှမကိန်းပြီးမလဲအတော်ရနှမကိန်းပြီးပြီလေဟာပြီးရတယ်ကွာဟုတ်တယ်လေအမကိန်းနဲ့ကယူရမှာလေဟမ်ဆယ်မရောက်ကိန်းလားဟိုဆယ်မဆိုခုနှမရောက်ကိန်းလားဟုတ်ပါဘူးဆယ်မရောက်ခုနှမရောက်ကိန်းပါဘူးများတော့ခုနှမကိန်းဆိုဆောက်ခဏတုတ်အဲ့ခုနှမကိန်းပြီးကျိုးလောင်းမလားခဏဘလောက်လောင်းမလားဟမ်ငါလို့မဆိုးမှုနဲ့ငါလို့မဆိုးမှုနဲ့အားငါတင်းကြီးရဲ့ဒါငါလို့မဆိုးမှုနဲ့ငါပြေးရငါပြေးရမယ်မတ်39ပါခဏမကင်းကြီးလို့ဟောင်းပါလားဒီဟုတ်ပါ
ยอดท่าโอเคอำมาพูนายผิดตัวไปเนาะไล่ได้อีอ่ะอำมาก็တော့เฮ้ยเลยเล่นล่ะครับพี่เจ้าพอเสียอันนี้เนี่ยพ้านี่อ่ะเนาะมันนายพูบาเวชันเลื่อนใต้หมองอภัยอย่าเลยเปี่ยวว่ะมาก็พูดได้มาอย่าดีกว่าเฮ้ยนายพูดมันนายพูดป่ะซาเวจิงพูไนมาก้านะเปลี่ยนเวจ้องเสียรู้เบนี่เลยจ้องเสียรู้28ยะนี่ล่ะ26ยะนี่ล่ะ28ยะนี่บาเปียเนาะจ้องเสียรู้กว่าดูเนี่ยไปมาแล้วบอสีรู้เนี่ยไปมาเลยเนาะมันก็ไนพูบามาจ้ำพูดผิดไปเนาะมาก็เซมัดลิมาบางเฮ้ยอย่าพ่อนะไม่ได้เนี่ยอะไรเนี่ยอะไรเนี่ยใหม่ไม่ใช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 ่เฮ้ยบอดี้เอ้ยนอลีสุดาเนาะนอลีสุดาแล้วก็เซ่ไงแต่ไม่รู้ล่ะมันก็สิดจ้ะมาบอดี้บางพี่เนาะเลลงไงอ่ะแม่ไม่อยู่อ่ะอย่าอยู่อ่ะเฮ้ยมันก็จ้าสิบาเฮ้ยตู้แต่ไม่เนาะตู้อ่ะชื่อพันธุ์อ่ะไอ้หนูบ้านไปได้ไปได้ครับไม่ต้องมาทําอยู่ฮะเฮ้ยไปแล้วไปแล้วไม่ได้เดี๋ยวเนี่ยไม่ไปมาแม่ใหญ่เอ้ยสุดละตัวนี้แกมาแล้วเลบัง10บาทอ้าวไม่รู้ชิบไม่ชอบครับครับไปมาไปละไปพูดกันไม่ได้ไปหาใครก่อนมาก็สิเลยไหมมาสิเลยนะสิ่งที่เป็นความเงี้ยเงี้ยเลยบ้าเลยเงี้ยมันก็ต้องเงี้ยมาดูไปละมีมาเนี่ยแล้วก็ซื้อ
老师，两位吗？牙医吧，对。来吧，是吧？我要跑出去了，没有。嗯，我刚跑出去了。没有，没有，没有，没有。哎，这个亲戚的，我们不记得。这个叫朋友呀，哎。哎，我问了。我媳妇有我了，上来，没有，没有吗？哎，我问了。再来，不能没空。不能没空的，我不敢点菜。好好你要弄的话，我找你啊，我让你看一遍，我有路。
穿哪了，我妈，哎，真的，这样子，你也是。六百，六百，六百，六百。来来来，三百。结婚没头发花没啊嘞？长得也多一点，俺家那三百六百的。长得也没有么标过呢？别话，俺家那。哪里？别哪哦，别哪里？别哪，别哪有一年么子？别哪兄弟。加油啊！谁我把东西来塞了一条小，包子也来干了，我呗，里边姑妈要来了，我挂，里边要来了，姑包子也多搞来了，哎妈了，好吃皮多一个呢，哎来了，大喇叭挂，没事好吧？加油啊！对。妈，好吃吧？你看我那李阳，你要看你啊？李阳，你莫讲了，这样子的。本来就那老王，那搞微博来，也会啊。就那这搞微博的，搞微博，就别把那微信拿没。我说也到的。我不会去，我的。没嘞，就别把那微信拿没。打的本来老年都别多，就那微博的微信。我都打的了，其他的没有，跟他跟他老了，懂的。哎，讲的还打的本来好多老了，没有了。然后那边不好的，哎。我爸爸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 我不会了，都把关了。我让你啥子啊？他老板不？你不？到时候你搞不干了，你外头都会死啊！那个谁，好吧？下一个，哎。妈，好吃吧？别这样嘞，把嘞，包龙威这样子吧。我吃，俺们吃几包子。当年不得了，我们本地的了。哎，感谢都感谢你。六吧，就多提吧嘞。seven 好，那个 seven 好吧。干的给干了都。那好塞呗吗？哎，扣了，别扣了，没得。来一个。那个 1.7 皮多少元呢？
那个 seven point 吗？啊！呀，鱼哥，哎。แกมัดตะบาแล้วมา8 point มาดูเลยอ่ะไม่เล่นได้เลยเนาะนี่ว่าไม่ปีได้เลยไม่ปีได้ช่องอ่ะดิโอ้ย7 point มา9 point มา9ยอดเลยพี่ดิบายเสร็จได้จ้ะนะကိုဘာကနာတော့ဆောက်ဖို့ခေါ်တယ်ကန်တယ်ဘာဘာဒီဘယ်လိုနည်းငါပြနည်းချင်းတယ်ဆိုတော့အဲ့ဒီလင်းလို့မင်းနေရာမှာသူဝင်နိုင်တော့မင်းသူဆယ်ဦးမယ်ဟာမင်းကကျင်းနေဒီနေ့မှာဘောဒီတခုဆက်သွားငါလုပ်လို့မရဘူးအဲ့ဒါဟေးမင်္ဂလာ point နိုင်ပါ။ဒီဝင်လာဒီတော့ပဲ။နှစ်ယောက်ကြီးဘောကြီးနှစ်ယောက်ကြီးဆိုရင်သုံးမျိုးပဲ။ဘောဘက်နဲ့ဘောကွဲမှာဘောဘက်ကိုရေး။ရင်းကန်တယ်။လာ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 ။ဘောကြီးကဝင်တယ်အဲ့ဘောကြီး那是你的新闻那么严重呀那是你的新闻那是你的新闻那是你的ဘနိုင်ပဲရောက်ပါလေသားလေးတို့ point နိုင်ပါဘာလို့လဲဘယ်လို့ငါငါရပို့လွဲလဲနော်ဟာဘာဝစီလဲလက်ချက်နေလက်ချက်နေတော့ဟိုးကြာပါလေ point 9 point ပါလာကွာဘယ်လောက်ကဲကျင်လဲဆိုမပြီးသေးတဲ့ဟာငါပြီးရပါပြီသားလေးလာဘလာတော့ကက်ချစ်တယ်လေဘလာကဘောရကုလားဘောတယ်လမ်းကြီးရမှာတော့ကံမာလို့ကုလားကံမာဘောဒီရပြန်နေပျော့သေးရကံလာမင်းကငါနဲ့ဆော့ပဲပြောတာမင်းကမရှိသေးဘူးရေထောင်နဲ့ဆော့မရှုံးပါရှုံးမသေးပါဘာပြောလဲမရှုံးတာငါရှုံးတာပါဘယ်မှာမရှုံးတာရှုံးပြီတော့ဘာပြောလဲဘေးအောင်လာကြည့်ပြီးကြည့်မင်းနဲ့တောင်းကအေးနောက်ခဏနေတော့လည်းပြီးမယ်ไอ้เดี๋ยวผมนะเดี๋ยวเราหมอชิมไปเพิ่นล่ะยกไปแล้วไอ้9 point มาเตมาเตมามีงอกควักกันแล้วก็ไม่เตมาอ้าวตักกันแล้วก็ไม่เตมาเฮ้ยเอาบัวแล้วก็ไปเลยเออมา point 9มาဘောမြန်ဝိုင်းလာဟုတ်တယ်တော့လာကဲမသားလေးရတယ်ကဲမြေဟုတ်လေအဲ့ဒါကိုလည်းလာပြီးတော့ဒီကနေ့ကဲမွေးရက်ကလာပြီးတော့ခမင်းနဲ့ကဲမွေးစားရက်ကလာပြီးတော့ခမင်းဥမနဲ့လာဆိုတာဟုတ်လားကဲမွေးခမင်းနဲ့ကဲမွေးရက်မှာခမင်းလာပြီးကဲမွေးရက်ဥမလို့ဩပါဦးပြုံးဥမမပေါ်ဘူးဟုတ်တယ်ဥမလေးတပ်မှုမဖြစ်ဘူးဘောဒီဘလောက်ခိုင်းဝိုင်းလဲဘောဒီဘလောက်ခိုင်းဝိုင်းလဲကိုယ်ကမှတော့ရပါဘူး။ကျွန်တော်ကလည်းလမ်းမတွေ့ဘူး။ဟုတ်လား။ကိုယ်ကမှတော့ကျွန်တော်ကတော့ကျွန်တော်ကတော့ကိုယ်လည်းနေတော့မလဲ။ဟေး။ကျွန်တော်ကလာမှာမဟုတ်ပါဘူးဒီမှာ။ဟမ်။ဒီမှာငါရှိသေးတယ်။ဟုတ်တယ်မဟုတ်။အောင်တော့လို့။ကိုယ်ကလည်းအောင်တော့လာကြည့်မယ်။မချုံမတော့တိုက်ရ။ဟုတ်လား။ကျွန်တော်ကတော့ဟေးเออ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 ว้าวมึงเอาปอยไหนมาบ่หมูจนโยบอสูโหโหดาครับโหดาโยนมือโยเยมาโหดาโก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 เลยโห
ဒီလုံးမှာတော်တော်ကြာသွားပြီပါ။ဘာ9 point ပါ။ကျန်တော့ဘယ်လိုလဲ။လေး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 
ာတယ်အရင်ပြောတာတည်းကချင်းမစဲဘူးချင်းမစဲဘူးသူ့ကြတော့ပတ်ပြေးတယ်ငါ့ကြရင်သူဘလောက်ပြောချင်နေလဲသူကြာလေးဟုတ်တယ်ဟုတ်တယ်ခိုင်းနေကြောင်ပြုတ်ပြောတယ်ညမာပြည့်ရဲ့ဘောင်းဝမ်းပင်တယောက်ချင်းပဲဆက်ရတာတယောက်ချင်းတော့ချင်းမစဲတယ်ဘူးတယောက်ချင်းဆိုပုံမဲ့နေရဆိုတန်ကြီးကြီးကြီးဆိုရောက်နေပြီအဲ့ပါအဲ့ဒါကြောင်းပါပဲအဲ့ဒါလည်းကြောင်းပါပဲကြပြီးဆုံးသွားပါပြီနော်15မှတ်ကိုမနဲ့ကျောင်းစရာနိုင်ကျောင်းစရာဖြစ်ကုန်ပြီကိုပေါ်သူ့လိုနိုင်ရရှိသွားရပြန်နော်အားလုံးကကျေးဇူးတင်ပါတယ်ဗျာနော်နောက်တစ်ခွဲကျောင်းစရာလို့ပွဲဆက်လက်လွှင့်ပေးပါမယ်ဗျာ